မင်္ဂလာပါရှင်မန္တလေးခင်တက်ကနေနောက်ဆုံးရရှိထားတဲ့သတင်းသစ်များကိုတင်ဆက်ပေးပါရမယ်ပထမအဆုံးမန္တလေးတွင်မင်းအောင်လိုက်သားပိုင်ဆိုင်သောရတနာဘုံခန်းမကိုအရှိတဲတဲမှနေရာယူ၍တရားခွန်မမရှော့တိုက်တုံးဖြင့်ပြစ်ခတ်တိုက်ခိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်မန္တလေးတွင်မင်းအောင်လိုက်သားပိုင်ဆိုင်သောရတနာဘုံခန်းမကိုအရှိတဲတဲမှနေရာယူ၍တရားခွန်မမရှော့တိုက်တုံးဖြင့်ပြစ်ခတ်တိုက်ခိုက်ခဲ့ကြောင်းNMD မှကိုချာလီကပြောဆိုပါတယ်မလ19ရက်နေ့မနက်4နာရီမိနစ်30အချိန်မန္တလေးမြို့လေကောင်းရှိမဟာအောင်မြေမြို့နယ်88လမ်းနဲ့38လမ်းစစ်တပ်ဝင်အတွင်တိစောက်ထားတဲ့ရတနာဘုံခန်းမကိုတရားခွန်မမရှော့တိုက်တုံးဖြင့်အောင်မြေစွာပြစ်ခတ်တိုက်ခိုက်နိုင်ခဲ့ကြောင်းသိရှိရပါတယ်ထိုခန်းမဟာအကြမ်းဖက်စစ်ကောင်ဆောင်မင်းအောင်လိုက်ဤသားအောင်ပြေဆောင်ပိုင်ဆိုင်ပြီး2020ခုနှစ်မေလ18ရက်နေ့မှာမင်းအောင်လိုက်ကိုတိုင်ဦးစီးဖွင့်လှစ်ခဲ့သောခန်းမဖြစ်ပြီးစစ်အုပ်စုကောင်ဆောင်အကြီးပိုင်းများအစည်းအဝေးပြုလုပ်ခြင်းအထိမ်းမဲ့ပွဲများပြုလုပ်ခြင်းစကားစနောက်လိုက်ဝန်ထမ်းများအားဝါရဖြန့်ရဲ့အသုံးပြုလျက်ရှိသောအရေးပါသောခန်းမနေရာဖြစ်သောကြောင့်တိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသိရပါသည်။အဆိုပါတိုက်ခိုက်မှုကို SSD ရဲ့ MDY တို့မှပူးပေါင်းဆောင်ရွက်ခဲ့ကြောင်းNMD မှဗျူဟာမြောက်သောမစ်ရှင်များကိုဖော်ဆောင်ရန်ပြည်သူများ၏အထောက်ပံ့များလိုအပ်လျက်ရှိသောကြောင့်ထောက်ပို့ပြည်သူများအနေနဲ့ပါဝင်ကူညီရန်ဖိတ်ခေါ်ထားကြောင်းသိရှိရပါသည်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့စစ်ကောင်စီအတွက်အတင်းအဓမ္မစစ်သားစုဆောင်ပြီးသောရဲရွာအုပ်ချုပ်ရေးမှူးများကိုပြင်းပြင်းထန်ထန်အရေးယူမည်ဟု TNLA တရားဝင်ကြေညာတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရှမ်းပြည်နယ်မြောက်ပိုင်းလောက်ရှိုတီဘောကြောင်မဲနောင်ချိုမိုးကုန်းနဲ့မိုးမေမြို့မှာအကြမ်းဖက်စစ်ကောင်စီအတွက်အတင်းအဓမ္မစစ်သားစုဆောင်ပြီးသောရဲရွာအုပ်ချုပ်ရေးမှူးများကိုပြင်းထန်စွာအရေးယူသွားမည်ဖြစ်ကြောင်း TNLA ကယနေ့မတ်လ19ရက်နေ့မှာတရားဝင်ကြေညာပါသည်မြန်မာစစ်ကောင်စီကအတင်းတင်တည်ငြိမ်အေးချမ်းနေပြီဖြစ်တဲ့ပလောင်ပြည်နယ်လွတ်မြောက်ရေးတပ်ဦး PSLF TNLA ရဲ့စစ်ဒေသအတွင်းရှိလာရှိုးမြို့နယ်တီဘောမြို့နယ်ကြောင်မဲမြို့နယ်နောင်ချိုမြို့နယ်မိုးကုံမြို့နယ်မိုးမိတ်မြို့နယ်တို့မှပြည်သူဘဝလုံခြုံနေမှုတို့ကိုချိန်ချောက်ကစစ်မှုထမ်းရန်အတွက်အတ္တမစုဆောင်းနေသည်ဟုပြည်သူများက PSLF TNLA ထံတိုင်ကြားအကူအညီတောင်းခံခဲ့ကြကြောင်းသိရပါတယ်အကြမ်းဖက်စစ်ကောင်စီရဲ့စစ်သားစုဆောင်းနေပုံမှာရက်ကွက်မှုကျေးရွာအုပ်ချုပ်ရေးမှုအုပ်စုအုပ်ချုပ်ရေးမှုများကိုတတ်မှတ်ထားတဲ့တပ်သားတွေဥယျာဉ်အတိုင်းစစ်ကောင်စီတပ်သို့ကောက်ခံရန်ပို့ဆောင်ပေးရန်ချမှတ်လာခြင်းဖြစ်ပြီးရက်ကွက်အုပ်ချုပ်ရေးမှုတို့ဟာစစ်ကောင်စီရဲ့အတင်းအဓမ္မဖိအားပေးစေခိုင်းမှုကိုမလွဲမရှောင်သာတချို့နေရာမှာစတင်ပြီးအကောင့်ထည့်ဖို့နေကြောင်းသိရပါတယ်မြန်မာစစ်ကောင်စီထံစစ်မှုထမ်းရန်အတွက်အုပ်ချုပ်ရေးမှုများကိုအတင်းအဓမ္မစစ်သားစုဆောင်စေခိုင်းခြင်းကိုမျိုးမီမျိုးဖအပါဝင်ရက်ရွာလူလူနဲ့ PSLF TNLA ကလက်မခံကြောင်းအကယ်၍အုပ်ချုပ်ရေးမှုတဦးဟာလူလူဆန္ဒကိုဆန့်ကျင်ကြောလွန်ပြီးစစ်ကောင်စီအတွက်တပ်သားတစ်စုဆောင်ပေးပါကအဆိုပါအုပ်ချုပ်ရေးမှုများကိုပြင်းထန်စွာအရေးယူသွားမည်ဖြစ်ကြောင်း PSLF TNLA ကတရားဝင်ကြေညာထားကြောင်းသိရှိရပါသည်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့တာချီလေးမြို့မှာကြားဖြန့်ဝန်ထမ်းများကိုချွင်းချက်ဖြင့်ပြန်လွှတ်တနေ့အတွင်းပြစ်မှုတစုံတရာမကျူးလွန်ရန်နှင့်ကျူးလွန်ပါကကျပ်သိန်း50ဒဏ်ငွေပေးဆောင်ရမည်ဟုသောခံဝင်ကတိဖြင့်ပြန်လွှတ်ပေးခြင်းဖြစ်တယ်လို့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မြန်မာထိုင်းနယ်စပ်ရှမ်းပြည်နယ်အရှေ့ပိုင်းတာချီလေးမြို့မှာဖေဖော်ဝါရီလအတွင်းဖမ်းဆီးထားတဲ့ကြားဖြတ်ခေါ်အွန်လိုင်းလောင်းကစားလုပ်ငန်းဝန်ထမ်းမြန်မာနိုင်ငံသား400ကျော်ကိုစစ်ကောင်စီကယမန်နေ့မတ်လ18ရက်နေ့လယ်မှာချွင်းချက်နှင့်ပြန်လွှတ်ပေးလိုက်ကြောင်းစုံစမ်းသိရှိရပါသည်တနေ့တွင်ပြစ်မှုမကျူးလွန်ရတဲ့ကျူးလွန်ပါကကျပ်သိန်း50ဒဏ်ငွေပေးဆောင်ရမည်ဟုသောခံဝန်ကတိဖြင့်လွှတ်ပေးခြင်းဖြစ်တယ်လို့တာချီလေးမြို့ကန်တအူးကပြောပါတယ်။ဖမ်းထားတဲ့နေရာမှာပဲတရားရုံးရုံးခန်းဖွင့်လိုက်တယ်ပြီးတော့မှစည်ရည်တွေနဲ့စည်ရင်သွင်းပေါ်အာမခံရှိတဲ့သူကအာမခံရင်စည်ရင်သွင်းပေါ်ပြီးတော့မှအထဲကလူကိုအပြင်ကိုထုတ်ခဏထိုင်ခိုင်းပြီးလက်မှတ်ထိုးခိုင်းတယ်ဒီလောက်ပါပဲဟုသူကဆိုပါတယ်။တင်းစီထားတဲ့ဆိုင်ကယ်များကိုပြန်ပေးမည်ဖြစ်ကြောင်းစစ်ကောင်စီကပြောတယ်လို့လည်းဆိုပါတယ်။တာချီလေးမျိုးရောင်နီဦးကွင်းအနီးရှိအဆောက်အုံတစ်ခုမှာအဆိုပါကြားဖြတ်ဝန်ထမ်းများကိုထိမ့်သိမ်းခဲ့ခြင်းဖြစ်သည်ဟုသူကဆက်ပြောပါတယ်။စစ်ကောင်စီနဲ့ဆက်ဆက်တဲ့သတင်းများကိုဖော်ပြတဲ့ရှမ်းရှိသတင်းမှန်တိုင်းအွန်လိုင်းစာမျက်နှာများမှာမြန်မာနိုင်ငံသား484ဦးကိုရက်ွက်ထောက်ခံစာမှတ်ပုံတင်မိတူနဲ့အတူသကောင်စီရင်ရှိသူ2ဦးရဲ့အာမခံထောက်ခံစာနဲ့အတူခံဝန်ထိုးခိုင်းကပြန်လွှတ်ပေးခြင်းဖြစ်ကြောင်းဖော်ပြထားပါတယ်။မန္တလေးရှိရကအသက်18နှစ်မပြည့်သေးသူအယောက်50ဝန်းကျင်ကိုပထမအကြိမ်ပြန်လွှတ်ပေးခဲ့ကြောင်းဖော်ပြထားပါသည်။ပြီးခဲ့တဲ့ဖေဖော်ဝါရီ23ရက်မှာတာချီလေးမြို့ဆန်ဆိုင်ကကြီးရက်ွက်ရှိ 1G1 7 Hotel Base ရှိ Online လောင်းကစားရုံကိုစစ်ကောင်စီကအင်အားအလုံးရင်းဖြင့်ဝင်ရောက်စီးနှင်ပြီးကြားဖြတ်ဝန်ထမ်းများကိုဖမ်းဆီးခဲ့ပါသည်။ကြားဖြတ်ဝန်ထမ်း698ဦးဖမ်းဆီးရမိခဲ့ပြီးတရုတ်နိုင်ငံသား2ဦး၊ထိုင်းနိုင်ငံသား154ဦးအသက်18နှစ်အောက်58ဦးနဲ့မြန်မာနိုင်ငံသား484ဦးတို့ပါဝင်ပါတယ်။ဖမ်းဆီးထိန်းသိမ်းထားတဲ့တရုတ်နဲ့ထိုင်းနိုင်ငံသားများကိုလူဝင်မှုကြီးကြပ်ရေးဦးစီးဌာနကစစ်ဆေးခဲ့ပါတယ်။ထိုင်းနိုင်ငံသားများကိုထိုင်းအစိုးရထံလွှဲပြောင်းပေးသွားမည်ဟုအထက်ပါသတင်းမှဖော်ပြထားပါတယ်။ရ
လောင်ကစားလုပ်ငန်းများစွာရှိတဲ့ဒါချီလေးမြို့မှာဟိုတယ်နဲ့ KTV လုပ်ငန်းများသည်ပင်ထိုလုပ်ငန်းများနှင့်ဆက်စပ်နေကြောင်းလက်ရှိမှာလောင်ကစားလုပ်ငန်းများခေတ္တငြိမ်သွားကြောင်းဒါချီလေးမြို့ကများကဆိုပါတယ်ပြီးခဲ့တဲ့နှစ်ကုန်ကမြောက်ပိုင်းမဟာမိတ်အဖွဲ့တို့ရဲ့10နှစ်ခုစစ်စင်ရေးနဲ့အတူမြန်မာတရုတ်နယ်စပ်ရှမ်းပြည်နယ်မြောက်ပိုင်းကြားဖြန့်ဟုခေါ်သည့်ငွေလိန်ခိုင်းများကိုနှိမ်နှင်းမှုအရှိန်မြင့်လာခြင်းတရုတ်ရဲများကတာချီလေးမျိုးရှိလောင်ကစားလုပ်ငန်းများကိုဆင်းဖဲသည်ဟုသောသတင်းလည်းထွက်ပေါ်ခဲ့ပါသည်တရုတ်အစိုးရရဲ့ဖိအားပေးမှုဖြင့်တရုတ်မြန်မာနယ်စပ်ရှိကြားဖြန့်လုပ်ငန်းများဖြုတ်ခွင်းခံရပြီးနောက်ထိုင်းမြန်မာနယ်စပ်ရှိအွန်လိုင်းငွေလိန်လုပ်ငန်းများကိုတိုက်ဖြတ်သွားမည်ဟုစစ်ကောင်စီကယခုနှစ်ဖေဖော်ဝါရီလဆန်းမှကြေညာထားပါသည်မြန်မာထိုင်းနယ်စပ်တခြားရှိအွန်လိုင်းလောင်းကစားငွေလိမ်ခိုင်းများကိုဖြိုခွင်းရေးထိုင်းနဲ့မြန်မာစစ်တပ်ခေါင်းဆောင်များအကြိမ်ကြိမ်တွေ့ဆုံဆွေးနွေးခဲ့ပါတယ်ထို့နောက်နိုင်ငံတောင်ဘက်ဆုံးကော့တောင်မြို့မှထိပ်သီးစည်းဝေးလုပ်ငန်းရှင်ဦးကျော်လွင်ကိုကြားဖြတ်လုပ်ငန်းနဲ့ဆက်နွယ်သည်ဟုဆိုကာထိုင်းနယ်စစ်ကောင်စီကဖန်ဝရံထုတ်ထားပါတယ်ထို့ပြင်ဖေဖော်ဝါရီလကုန်မှာစစ်တပ်နဲ့လမ်းခွဲလိုက်တဲ့ကရင်နယ်ကြားဆောင်တဲ့ BGF ကမြန်မာထိုင်းနယ်စပ်ကရင်ပြည်နယ်မြောက်ရီမြို့နယ်ရှိကြားဖြတ်ခေါ်အွန်လိုင်းငွေလိမ်လုပ်ငန်းများမှာလောက်ကင်နေတဲ့နိုင်ငံသားတထောင်နီးပါးကိုထိုင်းနဲ့တရုတ်နိုင်ငံကိုလွှဲပြောင်းပေးခဲ့တယ်လို့သိရှိရပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့နေပြည်တော်တွင်ထိတ်တန့်ရာလူများရခဲ့သူဗိုလ်မှူးကြီးဟောင်းတဦးသိမ်းဆုံတဲ့သတင်းကိုတင်ဆက်ပေးပါမယ်နေပြည်တော်မြေသိမ်းလေသိမ်းမှုများအတွက်အထူးကတာဝန်ရှိသူတဦးဖြစ်သူဝင်းကြီးဟောင်းမြို့တော်ဝန်ဟောင်းဦးသိမ်းညွန့်ကွင်းလွန်သွားတယ်လို့သိရပါတယ်ဦးသိန်းညွန့်ကိုလည်းနေဆက်ဒေသတိုင်းသားများဖွံ့ဖြိုးတိုးတက်ရေးနှင့်စီမံတရားရေးဝင်ကြီးဖြစ်2011ခုနှစ်အထိခံထားခဲ့တယ်လို့သိရပါတယ်ထိုစဉ်ကဗိုလ်မှူးကြီးအဆင့်ဖြစ်ဝင်ကြီးဖြစ်ခဲ့သူမှာဦးသိန်းညွန့်နဲ့ဦးတန်လိုက်နှစ်ဦးသာရှိခဲ့ပါတယ်နောက်အဖစစ်ကောင်းဆောင်ဦးတန်းရွှေစိတ်ကြိုက်ရွေးချယ်ခဲ့သူများဖြစ်သည်ဟုလည်းစစ်တပ်အရာရှိကြီးဟောင်းတို့ကဆိုပါတယ်ထို့နောက်စစ်တပ်ကစီစဉ်ခဲ့တဲ့2010အထွေထွေရွေးကောက်ပွဲဖြင့်စစ်ဗိုလ်ချုပ်များယူနီဖောင်းလဲလိုက်သည့်အရက်သားတပိုင်းကြံ့ခိုင်ရေးပါတီအစိုးရလက်ထက်မှလည်းတမရရုံးဝင်ကြီးနေပြည်တော်မြို့တော်ဝန်စတဲ့ရာထူးကြီးများကိုဆက်ခံရယူခဲ့သူဖြစ်ပါတယ်ဦးသိန်းညို့ဟာ2015ရွေးကောက်ပွဲကာလကအေရီတိုင်းမဦးပင်မြို့နယ်မှာဌာနဆိုင်ရာမော်တော်ယာဉ်များကိုအသုံးပြုပြီးမဲဆွယ်သဖြင့်ပြိုင်ဘက်တဦးရဲ့ကန့်ကွက်မှုနဲ့ရင်ဆိုင်ခဲ့ရပိုပါတယ်ထိုရွေးကောက်ပွဲမှာဦးသိန်းညွန့်နဲ့ပတ်သက်ပြီးတခြားအငင်းပွားပွဲဖြစ်ရမှာစစ်ဗိုလ်ချုပ်များစိတ်ကြိုက်ဖွဲ့စည်းခန့်အပ်ထားတဲ့ရွေးကောက်ပွဲကော်မရှင်ရဲ့ဆုံးဖြတ်ချက်ဖြစ်ပါတယ်ဦးသိန်းညွန့်မွေးဖွားချိန်မှာတရုတ်လူမျိုးမိဘများဖြစ်သည့်ဦးအောင်ဝက်ဒေါ်ချင်းရင်တို့မှမြန်မာနိုင်ငံသားမဟုတ်ဟုသောကန့်ကွက်ချက်ကိုရွေးကောက်ပွဲကော်မရှင်ကပယ်ချခဲ့ကြောင်းသိရှိရပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့မော်ဘီမြို့နယ်မှာအမျိုးသမီးများကိုပါစစ်မှုထမ်းစင်ရင်ကောက်တဲ့သတင်းကိုတင်ဆက်ပေးပါမယ်ရန်ကုန်တိုင်းမော်ဘီမြို့နယ်ရှိရက်ွက်တချို့မှာအမျိုးသမီးတွေကိုပါစစ်မှုထမ်းစင်ရင်ကောက်နေတယ်လို့ဒေသခံတွေစီကသိရပါဗျ။ရက်ွက်အုပ်ချုပ်ရေးအဖွဲ့တွေကစစ်မှုထမ်းစင်ရင်ပေးဖို့ပြီးခဲ့တဲ့ရက်ပိုင်းကအစည်းအဝေးခေါ်အတည်ပြုပြီးအသက်မီတဲ့အမျိုးသမီးတွေပါစင်ရင်ပေးရမယ်ဆိုပြီးပြောတယ်လို့ဒေသနေပြည်သူတချို့ကပြောပါဗျ။မော်ဘီမြို့နယ်ဘန်ဘွေးကုန်းချင်းရွာနေပြည်သူတို့ကအသက်28နှစ်ထိအမျိုးသမီးတွေပါစင်ရင်ပေးဖို့ပြောတယ်။ယာအိမ်မှုအိမ်ကိုအိမ်နောက်စုစင်ရင်ပြပြီးစင်ရင်ပေးတယ်။စင်ရင်မပေးရင်အရေးယူခံရမယ်လို့လည်းချိန်ချောက်တယ်ဟုပြောပါဗျ။အသက်18ကနေ28နှစ်အထိအိမ်တောင်မရှိသူအိမ်တောင်ပြတ်ပြီးကလေးမရှိသူအမျိုးသမီးတိုင်းစည်ရင်ပေးရမယ်ဆိုပြီးအကြက်ကင်နာတွေရှိတယ်လို့ဒေသခံတွေကဆိုပါတယ်။မော်ဘီမြို့ကံပြည်သူတို့ကစည်ရင်ကောက်နေတာကရက်ွက်တစ်ခုနဲ့တစ်ခုလည်းမတူဘူးတချို့ရက်ွက်တွေကတော့လဝကယုံကနေပေးတဲ့စည်ရင်တွေကိုအကြောင်းကြားခေါ်တာရှိတယ်အမျိုးသမီးတွေပါထည့်ခေါ်တဲ့ရက်ွက်တွေရှိတယ်လို့ကြားတယ်ဟုပြောပါတယ်။စေကောင်စီကစစ်မှုထမ်းဖို့အတွက်အမျိုးသားတွေကိုပဲစင့်ခေါ်มาဖြစ်ပြီးအမျိုးသမီးတွေကိုမခေါ်သေးဘူးလို့ထုတ်ပြန်ထားပေမဲ့မြေပြင်မှာအမျိုးသမီးတွေရဲ့စည်ရင်တွေပါကောက်ယူနေတာကြောင့်ပြည်သူတွေစိုးရိမ်နေကြပါတယ်။အခုလိုမော်ဘီမြို့နယ်အတွင်းစစ်မှုထမ်းဥပဒေနဲ့စစ်ကောင်စီအတွက်စစ်မှုထမ်းဖို့လူငယ်တွေစည်ရင်ကောက်ယူနေတဲ့ရက်ွက်အုပ်ချုပ်ရေးမှုအုပ်ချုပ်ရေးအဖွဲ့ဝင်တွေကိုအရေးယူဆောင်ရွက်သွားမယ်လို့အဲ့ဒီမြို့နယ်ပြည်သူ့ကောက်ွယ်ရေးအဖွဲ့ကကြေညာထားပါတယ်။အဲဒီလိုစစ်မှုထမ်းစင်ကောက်ယူနေသူတွေရဲ့ကိုယ်ရေးအချက်လက်တွေကိုတင်ပြပေးဖို့အကြောင်းကြားတိုင်ကြားနိုင်တယ်လို့လည်းကြေညာချက်မှာဖော်ပြထားကြောင်းသိရှိရပါတယ်။